OK 吧 ，OK， 好 ，OK 吧，姐，我不用，你来吧，好的，好的，好的，啊。哦，今朝我第一批嘛，苏梅村，我那我多买点啊，我用那朋友两米多，丰收米了，哎嘛米了啦，比较下头有钱的吧，今朝便宜啊，几米多多了，比较嘛今朝湖北搞来 ready 苏罗嘛，今朝第三礼拜来讲咯，讲咯 install 比较讲多了吧。加了，给他耶。给他耶。给他 base 加酱，按了今朝按，那苦吧喏，第按那苦啊。啊。第。好的，现在这边，我按说，但是第话 street， 我们那，我话 Q street 是咩？就那里，我把嘞，我新屋啊，就那阿弟阿哥底下，我讲，那边就不你当了嘛，那当了就话，哎呀，那不比嘞，但是，三娃，现在阿哥现在就挂了，哈哈。第二三年的家罗，不如没好的好的，好，我那今朝楼管那家的分围里呢，属于就围来了吧，哈哈。哎，第二里头，第我那第我其他几处包了，第安路包了，我就说，今朝第我巴斯克苏因苏因那边，家的分围里苏了苏了，比如说哎，安那边偏比较特别的围了吧，喏，好的，update 来了 ，OK。那边伢子弟弟吧，不是牛里的，都那边伢子弟弟吧，不是牛太太家来不？啊好。家里的这些。OK OK， 哎，我们那哦，牛肉是吧嘞？这秋招来，第今朝的各家鸡是里头太的，这秋招来晒里呢皮的，这秋招来今朝的 NG 嘛，我们那今朝都的话，这里呢嘛，里里拉皮的，切皮吧 ，OK。OK， 大家今天有多少家嘛嘞？今朝今天香根，香根水果拿我呢，好，香根水果拿了 ，OK。OK 哈。OK 吧，姐 ，OK。OK 吧，姐。阿伟家办的。哈哈哈哈哈。对。那是毛包不容易。嗯。那底下不都还？底下修的，安住啊。
ချင်းကြီးရတယ်အတန်ကယူထားလိုက်လေရပါမှယူထားပြန်စင်ဝင်ပြန်ပြတ်သွားတယ်ဟုတ်တယ်ဝင်သွားတော့มีป่วยมาเลยอ่ะเฮียมีကျွန်တော်တော့ preview ဘိုင်းရဲ့ဟောပါတော့ကျွန်တော် 4K ဘိုင်းပေါ့နော်ကျွန်တော် 4K ဆိုရပေါ့အဲသူကတော့အကူအောင်ပြေပေါ့အဲသူကဟိုကာဂျွန်တီးတယ်သူကတော့ဒေးဗစ်ပေါ့နော်ဒေးဗစ် base တီးတယ်ဟုတ်ကဲ့ပါကျွန်တော်ကတော့ကောင်းမြတ်သူပါဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီဖွဲ့လေးဖွဲ့ပြီးတာဘယ်တော့လောက်ကြာနေပြီလဲအာကျွန်တော်ဒီဟို February လပေါ့နော် 2020 February လတော့ဘိုင်းစတာဒီတိုင်းဘတ်စကင်းသွားနေတော့ကျွန်တော်က1 year လောက်ရှိနေပြီ1 year နည်းနည်းကြော်သွားပြီပေါ့နော်အဲဘန်ပုံစံမျိုးနဲ့ကျွန်တော်တို့သွားတော့ February လလောက်မှစတာပြဟုတ်ဟုတ်ကဲ့ပါအဲ့လိုလေအဲခေတ္တိုင်းမှာလည်းဟိုစတူဒီယိုကိုဥစုပိုင်းဖြစ်တဲ့အဲ့လိုမျိုးတို့ဒီတော့ဝန္ဒနာပါပြီးတော့အဲ့လိုအဖွဲ့တို့သွားကြတာလေဟုတ်ကဲ့ရှိတယ်ပေါ့ဟုတ်ကဲ့ဒီဒီလူတွေပေါ့နော်ဒီလိုမျိုးတွေ့ကြတာလေဒီလိုမျိုးဒီအဖွဲ့တွေဖွဲ့ပြီးဖြစ်တာလေပေါ့အဲ့ဒါလေတခြားလားဟုတ်ကဲ့ပါဟုတ်ကျွန်တော်တော့ဟောပေါ့နော်ဟိုငယ်ပေါင်းနေပေါ့ငယ်ပေါင်းနေဆိုတော့အဲ့လိုမျိုးပဲဟိုအပြင်တွေပါသွားမယ်ဆိုတော့အဲ့လိုမျိုးကျွန်တော်ခက်တာတွေပါယူသွားပြီးတော့ DJ ဆိုတယ်အဲ့လိုမျိုးကျွန်တော်ဒီဟိုကြံခဲ့တဲ့တနက်ကျော်လောက်မှကျွန်တော်ဘတ်စကင်စပြီးတော့ပေါ့နော်ကျွန်တော်ဟိုဘတ်စကင်ဆိုတဲ့အော်တီးပါတော့တီးပါတော့အဲ့လိုမျိုးကျွန်တော်တို့ရှိမှလည်းဟိုဘတ်စကင်ဆိုတဲ့လူတွေရှိရလေကိုရိုးရိုးပြင်းဆိုရိုးအဲ့လိုမျိုးသူတို့ကိုကျွန်တော်အနေပြီးတော့အားကြပြီးတော့အဲ့လိုဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ပါဆိုတော့ဒီအဖွဲ့လေးကြောင့်ပဲအရင်ပြောလိုက်ကြတာပါလေဟုတ်ကဲ့တော်ရေဒီယိုဆိုနာမည်လေးလည်းသူ့အသေးပဲနဲ့သူရှိနေတော့အဖွဲ့ရဲ့အဲမူရီကဘယ်လိုမျိုးရှိလဲဒီအဖွဲ့လေးကဖွဲ့လေးရဲ့ခံရေဒီယိုဆိုပြီးတော့နာမည်ပေးပေးခဲ့တာအားကြောင့်လည်းပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အဖွဲ့နာမည်ကတော့ရှိမှတော့ပေးရတယ်တော့နာမည်ရတော့အများကြီးပဲအဲ့လိုမျိုးတော့ဟိုကပေးလိုက်ဟိုကဘာလဲပြန်ပြောင်းလိုက်နေအဲ့ဒီနာမည်မှာပဲပိုကြီးအဆင်ပြေပြီးတော့ကျွန်တော်ကဒီနာမည်နဲ့ဘာကြောင့်ပိုကြီးအဆင်ပြေလဲဆိုတော့အပြင်မှာကျွန်တော်တို့ဘတ်စကင်ဆိုရယ်ဆိုရင်ပေါ့နော်ကျွန်တော်ကခေဟောင်းသချင်းတွေပဲကျွန်တော်တို့ကပူကြိုက်တယ်ပေါ့နော်အဲလိုကြိုက်တော့ကျွန်တော်ဆိုရယ်ပြီးတော့ဟိုလာကြည့်တဲ့လူတွေကလည်းကျွန်တော်တို့အားပေးတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်နေပြီးတော့အဲခေဟောင်းတွေဆိုရင်ပေါ့နော်ကျွန်တော်ဒီနံပါတ်လေးနဲ့ဆိုအဆင်ပြေမယ်ဆိုပြီးတော့အားလုံးတိုင်ပင်ပြီးတော့အဲလိုပေးလိုက်တယ်ပေါ့ဟုတ်ကဲ့ပါဂျင်းနဲ့ဂလီရူရေဒီယိုတော့ပြန်စေI'm only looking
ကွက်အတွင်းနဲ့ပြီးသွားလိုက်။နောက်ပြီးတော့ကျွန်တော်နေရာလေးရှာလိုက်ပြီ။ရှာပြီးတော့တစ်ချင်းဆိုးအတွက်ဖြစ်သွားဖြစ်လာအရန်လေးမရှုပ်ဘူးပြလမ်းလေးတွေ့။အဲ့လိုနေရာမှာယူပြီးတော့မှဟောဒီနားလေးတစ်ချင်းဆိုပုံမှန်အဖြစ်တော့ကျွန်တော်တို့ဘယ်လိုနေရာယူရလဲဆိုတော့ဟိုညဘက်အုပ်ခုံမှာထိုင်ပြီးတော့တစ်ချင်းပြီးလိုပဲအဲ့လိုပဲစဉ်းစားပြီးတော့နေရာကိုရှာရတယ်။ရှာပြီးတော့မှတော့ဒီဒီဖြစ်တယ်ပေါ့။အာပြီးတော့ကျွန်တော်တို့ဒီနေနဲ့ရဲအောင်ချင်းဆိုရင်ညလို့ပြောမှလား။မပါလဲလို့ပြောမှလား။ညအဲ့လိုမျိုးလေးပြည်သူတွေကအဲ့လိုညာလာတယ်ပြိတ္တရတာတော့။အာအဲ့လိုပဲအဲ့ရောက်တဲ့နေရာလေးမှာအစဉ်ပြေလို့လေးတင်းတင်းနေရတယ်။ပြိတ္တရရည်ကိုဆုံးတဲ့ချင်းတွေစိတ်မသာရောလာပြီးတော့အပီးရအောင်။ညအဲ့လိုနဲ့ညလေးကြီးတင်းချစ်တာလေအော်ကျွန်တော်ကတော့10နှစ်လောက်ကနေစပြီးတော့ဂီတာစတီးတာပေါ့စတီးတယ်ဆိုတော့ကျွန်တော်ဒီဟိုဟိုတော့မစတိုင်ပေါ့ကျွန်တော်ဒီလမ်းဘေးအုပ်ခုံလေးတွေမှာတီးတယ်ပေါ့နော်အဲ့တော့အော်တင်းစရာမြင်စရာကြီးတော့ရှိတာပေါ့အဲသူလည်းကျွန်တော်ကိုတင်ပေးတာပဲပေါ့နော်အဲ့လိုပြီးတော့အဲ့လိုမျိုးကျွန်တော်တငယ်ချင်းတွေကျွန်တော်ဦးလေးတွေကျွန်တော်အကိုတွေအဲ့လိုမျိုးအဲတင်ပေးတယ်ဟုတ်ကဲ့ပြည့်ပြည့်ရလိုက်တယ်လားအကုန်လုံးအဲ့ကြည့်လားမတီးတာကြီးလိုက်ပေးတာပဲရှိမှာကျွန်တော်တို့ try နေတယ်မဟုတ်လို့เนาะဟုတ် try နေတယ်ပြီးတော့ကျွန်တော်တို့ဂီတရီမန်ချက်အနေနဲ့ကျတော့ကျွန်တော်ကဟောဘောเนาะဒီအခုလက်ရှိအနေမှာတော့ကျွန်တော်ကဒီ basking နဲ့တောင်းမယ်ဘောเนาะ basking နဲ့တောင်းပြီးတော့မှကျွန်တော်တို့ဒီဟိုအုံချူပိုင်းကိုကျွန်တော်တောင်းဖို့အထိကိုရှိဝဲထားပါတယ်ကျွန်တော်ကိုပိုင်တန်ဆင်းဘောเนาะအဲ့ဒီဆင်းနေဟုတ်ကဲ့ post standing နဲ့ဟောဟုတ်ပါဘူးဟုတ်ကဲ့ပါဒီလိုမျိုးကဂီတဟိုစတင်ပြီးတော့အစပိုင်းမှာတော့ခက်ခဲရတော့အားကြီးပဲပေါ့ဒီပြန်လာတဲ့အခါမှာလူပညာကိုမချင်းမြန်တော့တဲ့စိတ်နဲ့ဒါလောက်ပိုင်းပြန်ဆိုတော့ဒီလိုလက်ရှိကာလဆိုပုံပြီးတော့ဆိုတာပေါ့ခက်ခဲနေရတယ်ပုံပြီးတော့ရှိတယ်ဟုတ်ပါဘူးလို့ခက်ခဲနေရပါရင်လည်းပေါ့ကြောနေစကားလေးတွေပါတယ်ခက်ခဲရတော့အဓိကခက်ခဲရတော့ကျွန်တော်ကဟိုပြောမယ်ဆိုရင်ဒီအခုကတော့ဒါမေးတဲ့ရောက်နေဆိုတော့မွေးရသေးဆိုတော့ကျွန်တော်အဲ့အပြင်ဝဲတာကိုတစ်ချက်အခံမှန်းရယ်ပြီးတော့ကျွန်တော်နီးလာတဲ့ပုံမှန်မူတည်ပါတော့နီးနီးလာတဲ့နေရာလေးကိုသွားတယ်ပေါ့အဲ့လေယူလို့ကျွန်တော်တောင်းမဲ့ပွားအောင်ယူလို့ကျွန်တော်လမ်းပြီးတော့ဖုန်းနဲ့လမ်းပြီးတော့မေးရတာပေါ့နော်မေးပြီးတော့မှဟိုပါလေရှာသေးပြီးတော့လည်းကောင်းတယ်မီးမီးရတယ်လားဆိုကျွန်တော်အဲ့ကိုသွားတယ်Yeah.
်ကြာကြာရောရှိပါဟုတ်ဗီဒီယိုရဲ့ဂီတဆန်တော်နေရာမှာလည်းဘလို့ဆိုတော့ဒီလေးကိုအားကြခဲ့တာလေဟုတ်ဟုတ်ကျွန်တော်ကတော့ဟိုဒီပြည်ဝင်မှာဆိုရင်တော့အကောင်လုံးဒီမှာကြိုက်ပါတယ်ဟုတ်အကောင်လုံးဒီမှာကြိုက်အားလုံးအပြည့်အဲဒါပေမဲ့ကျွန်တော်အကြိုက်ဆုံးအနေနဲ့တော့เนาะ favorite အနေနဲ့တော့ကျွန်တော်ဒီဟိုပါဘောဦးငှက်တို့ဟာဦးငှက်တို့ဦးခင်ဝမ်းတို့ဦးသိုးကြီးတို့ပါတို့ဦးထီးတို့ပါတို့ကနော်အနေနဲ့ကြိုက်ရဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒါ best skin ဆိုတဲ့အကောင်မှာလည်းသူတို့ရဲ့တခြင်းလေးတွေကိုဆိုပါပြအဲ့ဒါပြတာဟုတ်ကဲ့ဟုတ်ဆိုတော့ကိုယ်တိုင်တော့ဘောတော့ကိုယ်ပိုင်တခြင်းလေးပုံကျုံနေဖန်တီးတဲ့အခါမှာရောအဲ့လိုပေါ့ style လေးတွေပေါ့လေဟုတ်ကဲ့အဲ့လို style လေးဖန်တီးပြမလဲသူတို့လိုပုံစံလေးတွေလားဒါမှမဟုတ်အဲ့လိုပေါ့နော်ကို style တိုင်းကိုပေါက်ထွက်ပြီးတော့ဖန်တီးပြလားဘယ်လိုမျိုးပုံစံလေးဖြစ်လောက်မလဲပေါ့အဲ့ဒါကြတော့ကျွန်တော်တို့ဖန်တီးပြီးတော့ချပြပါမယ်เนาะကျွန်တော်ဒါပေမဲ့ဟိုပါပေါ့ကျွန်တော်တို့ကတော့ဟိုအခြေခံအဖြစ်တော့ပေါ့ဒါဘိုင်းဝယ်သွားမှာပေါ့နော်ပေါ့မယ် No solo me now ဆိုရဲဆိုတော့ဟောပါတော့လူတွေကိုကျွန်တော်ကဟိုသူတို့ရဲ့ရင်ထဲကိုရအောင်လို့ကျွန်တော်အတိကထားပြီးတော့ဆိုဆိုရဲပါတော့ဆိုရဲအဲဟုတ်ကဲ့ဆိုရဲကိုကိုဆက်နေတဲ့ကိုအဲ့လိုမျိုးအများသောဖြစ်တော့သူတို့ဘက်ကနေလို့ကိုတွေကိုအားပေးကြအားပေးလို့လည်းကျွန်တော်တို့ဆက်ပြီးတော့ဆိုတာပါတော့ဟုတ်ကဲ့ဟုတ်ဟုတ်သူတို့တုံ့ပြန်မှုတွေရအောင်လို့ရှိတယ်ပေါ့ feedback တွေပေါ့ဒီလိုကြတော့လည်းဒီလိုဂီတကိုနားမလဲတဲ့သူတွေလည်းအချို့ရှိကောင်းရှိနိုင်တယ်ရှိနိုင်တဲ့ကားကြောက်ဒါအဲ့ဘာလုပ်နေရလဲပေါ့မှအဲ့လိုလိုမျိုးပေါ့နော်ဒီလိုမြင်နေရအောင်ဘယ်လိုရှိလဲပေါ့ကိုလိုဆိုတဲ့ကမှကောင်းမွန်တဲ့ feedback တွေရှိလို့ဒီလို feedback တွေရောက်တဲ့ရစေတယ်ဟုတ်ကဲ့ဟုတ်ကဲ့အများသောအဖြစ်တော့ကျွန်တော်ကအများဆုံးပါပဲအများဆုံးကောင်းမွန်တဲ့ feedback ရပါတယ်ကျွန်တော်ဟိုပေါ့နော်သားတို့ဘေးရလာလေပေါ့နော်ဘယ်အချိန်ရောနောက်ဒီဘက်ကိုပြန်လာအောင်လဲပေါ့သူတို့ဘက်ကနေပြီးကျွန်တော်ဘက်ကိုဖိတ်ခေါ်ရရှိရဖိတ်ခေါ်ရရှိဟုတ်ကဲ့ပါချင်းလေးတောင်းလာလေးပေါ့ချင်းလေးပဲတောင်းလာပါဟုတ်ကဲ့ချင်းဆိုပါဒီချင်းလေးရေချောင်းပြီးတော့အားလုံးရတော့ဆက်ချင်းနေရာလေးဆိုရင်အခုလိုပဲနေရာလေးကိုသွားလေးကြည့်လေကျွန်တော်မျိုးပေါ့နော်အနှံ့မှာဆိုရင်ပဲနေရာလေးကိုသွားလေးလေနေရာလေးကိုသွားပြီးသွားပြီးလေပေါ့နော်နေရာရတော့ကျွန်တော်သွားတာနေရာအရင်များနေတော့ဟောနေရာတော့များတယ်ကျွန်တော်တို့ဒီမြန်မာတော့ပြထွက်တာပေါ့နော်ကြောင်မြောင်းလို့ကျွန်တော်ဒီရန်ကင်းရန်ကင်းတောင်ဝေကလေးတာအဲ့ဒါတော့သင်ငန်းကျွန်းလို့ပါတော့အဲ့ဘက်ကညူနေတော့တိတ်နေတော့ဟုတ်တော့တမိုင်းဘက်ရောက်ပါသေးတယ်ဟုတ်တမိုင်းဘက်တော့တော့ဘယ်ကိုဖဲချင်းဒီမှာဆိုဘယ်နေ့ဒီမှာဆိုဖြစ်တယ်အချိန်အားဖြင့်ဆိုရင်โอเคเออโอเคบัสกินซูเรนี่ก็เราจะดีตะบัดมาบ่เนาะโหสนิทตะนิงนี่ก็เป็ดเยอะเลยจังซูอ่ะตะบัดก็เลยเราอลุเลชิโดดิอาจารย์เฉิงก็เราจะดีโหว่าบ่เมบีโหว่าบ่9นาทีอ่ะนี่ပြီးတော့8นาทีกว่าแล้วดิซูเลยอะไอ้ไอ้วันจริงโอเควินเนี่ยวินเนาะ8นาทีก็ซอๆเต็มนะแต่เนี่ยเปลี่ยนมานี่เนาะ8กว่าแล้วดิซูนะนะเคto save me ဘက်ကကျွန်တော်ဆေးရထက်တန်တဲ့ဘက်ကလို့ကျွန်တော်ဟောနော်
ခေဟိုကျွန်တော်တို့ပုံစံကြတော့ပေါ့ဗောနော်ဟိုဒီလမ်းကြောင်းပေါ်လုံးကလေးပြောင်းလို့ဘာမှမဖြစ်ဘူးလေအဲ့တော့ကျွန်တော်ကမျှပြီးတော့သွားနေတာအဲဟုတ်ကဲ့အဲ့ဒါတော့ကြာရည်ရည်ဆိုတော့ပြန်ပြန်အိုင်ပီယန်ကိုအချိန်ခံပြီးစစ်တင်တာလေဂီတာတင်ပြီးတာလေဘယ်လိုလုပ်လဲအဲတင်တော့ကတော့တော့တခြားအလုပ်လုပ်တော့ကျွန်တော်တက်ပြီးပုံလုပ်တော့တင်တော့ဟုတ်အဓိကတော့အဲ့လိုမျိုးတခုလက်ရှိအခြေအနေအချိန်ကမှာကအဲ့လိုတကယ်နာမည်ကြီးတွေတော့အမှအဲ့လိုမျိုးဖြတ်တန်းတာခက်ခဲတာကြီးတာဟုတ်ငယ်ရဲပိုင်းကြီးတဲ့အကြရောဒီလိုမျိုးအကျိုးသားနေတဲ့သူတွေအနေနဲ့ပေါ့နော်ကိုယ်တို့နေတဲ့နေနဲ့ဆိုရင်အခက်ခဲတွေအများကြီးရှိတယ်ပေါ့ဒီကြောက်လောက်ရတဲ့အခါမှာလောက်ခိုင်းရတဲ့အခါပေါ့နော်ဟုတ်ဒီလေတစ်ချက်လောက်ဟုတ်ကျွန်တော်ကပြောမယ်ဆိုရင်တော့ကျွန်တော်ဒီဟိုဂီတာနဲ့ပတ်သက်ပြီးတော့တီးကျင်ဆိုသိုးကျင်တာပေါ့နော်တီးကျင်ဆိုကျင်တဲ့အဲ့ဒီကနေပြီးတော့ကျွန်တော်ကနောက်ပိုင်းမှာကျွန်တော်ဟိုကိုပိုင်တန်စင်လေးတွေဖန်တီးကျင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဟိုတီးကျင်ဆိုကျင်တယ်ဆိုတော့ဒီတိုင်းကျွန်တော်လမ်းမေးမှလည်းကျွန်တော်တီးတာပဲဟိုဖိုလိုနဲ့တီးတာပေါ့နော်ဒီတိုင်းမှာကျွန်တော်တကယ်တကယ်အဲ့လိုမျိုးပေါ့နော်ဟိုဘတ်စကင်ဆိုတဲ့ဟိုဟာပုံစံကျွန်တော်ဒီဘက်ကိုရောက်လာတာပေါ့ရောက်လာတော့ကျွန်တော်နေစဉ်းစားလိုက်တာပေါ့နော်ဒီဘတ်စကင်ဆိုဖို့တော့အပြင်ထွက်မယ်ဆိုပြီးတော့အဲကျွန်တော် drawing drawing နဲ့အဲ့လိုမျိုးဘတ်စကင်အဲဆိုပြတော့တာပေါ့နော်အဲခီးရနဲ့ပတ်သက်ပြီးတော့ကျွန်တော်အခုလက်ရှိမှာခက်ခဲရတော့ထွေထူးတော့မရှိပါဘူးကျွန်တော်ဒီတိုင်းအဓိကဘတ်စကင်စုံနေရတယ်ကျွန်တော်ပြောတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ရောက်သွားတဲ့ရက်ကွက်မှာကျွန်တော်ကနေတော့သူတို့ရှင်နေပေါ့နော်ထီရောက်အောင်ကျွန်တော်အနေနဲ့ဆိုပေးတယ်သူတို့ဘက်ကနေပြီးတော့ကောင်းမွန်တဲ့ feedback တွေပြန်ပေးတယ်တော့ကျွန်တော်ပြန်ပြောပါတယ်โอเคครับโอเคครับตะคู่นี้ป่ะเนาะสู่ได้คําว่าแล้วไอ้ตัวกูลีซ่าได้ตัวนี้ไอ้กูอาจาได้อ่ะสู่เลยไอ้ทะชิ้นนี่กูกูเปลี่ยนพี่แล้วสู่เลยป่ะเนาะสู่ได้คําว่ากูอดิก็อกุกาลมาดิกูเนเน่ไอ้ออนไลน์มาได้ไอ้คอปี้ไรท์ดิบาริญาดิเนี่ยเออดอกชื่อได้ดังแม้ด่าတော့กูโหลမျိုးนี้โหคือเรียกว่าอะไรပြကြတဲ့ music video အနေနဲ့ပြန်ရိုက်တာလည်းမဟုတ်ဘူး basking အနေနဲ့ဆိုတာဖြစ်တဲ့အခါကျတော့သူတို့ကိုအဓိကတော့ဟိုကိုယ့်ရဲ့လေးစားမှုပေါ့နော်ဟုတ်ကဲ့ဟိုလေးစားတန်ဖိုးတန်းမှုကိုဘယ်လိုမျိုးပြလဲပေါ့ဒီလိုမျိုးတခြင်းတွေကအဲ့လိုမျိုးတောက်လျှောက်ဆိုရတဲ့အခါကျတော့ဟိုအမြဲတမ်းခွင့်တောင်းရရင်လည်းအားလုံးလိုက်တောင်းနေရမှာပဲဖြစ်တယ်ဟုတ်ဟုတ်ဟုတ်ဆိုတော့ဒီဥစ္စာကိုဒီကနေပြီးတော့တခုခုပေါ့နော်ဟိုသူတို့ဥပမာဆုံးသွားတဲ့အနုပညာရှင်တွေဆိုလည်းသူတို့မိသားစုတွေနားလည်အောင်ပေါ့ဟုတ်ကဲ့တခုခုဒီကနေကိုတို့ဗာများပြောပေးခြင်းပဲပေါ့ဟုတ်ကဲ့ကျွန်တော်တို့ကျတော့ပြင်မှာဘတ်စကင်ဆိုတော့အနည်းဆုံးကျွန်တော်15ဘုတ်အပုတ်20လောက်ဆိုရလေဆိုတော့အဲ့လိုမျိုးပေါ့နော်မူရင်းတေးသန့်ရှင်တေးရေးဆရာကြီးတွေပေါ့ကျွန်တော်ကခွင့်တောင်းနေတာပေါ့ဒါပေမဲ့အဲ့လောက်အများကြီးကြော်လဲခွင့်တောင်းလို့အဆင်မပြေဘူးလေအခက်ခဲရှိတော့ပြီးတော့ဘယ်လိုမျိုးဆက်သွယ်ရမှာဆိုတော့ကျွန်တော်စီမှာအဲ့ဒီဟာလမ်းကြောင်းမရှိဘူးပေါ့နော်ဒါပေမဲ့ဟောပေါ့နော်ဒီသချင်းကိုကျွန်တော်ကစုမယ်ဆိုရင်ဟိုမူရင်းရှားတာမပြောက်အောင်အဓိကထိန်းဆိုတယ်ပေါ့နော်ပြီးတော့ဟိုတီးစီရပါဆိုဆိုလိုချင်လဲပေါ့နော်သူဆိုဆိုလိုချင်တဲ့အတိုင်းကိုကျွန်တော်တို့ပုံဖော်ပြီးတော့ကျွန်တော်ဆိုပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဓိကတော့ဟိုလိုကြီးဟိုအကျိုးစီးပွားအတွက်ဆိုတာကြီးဟုတ်ဟုတ်မရှိဘူးပြဟုတ်ဟုတ်ကျွန်တော်ဒါမှမဟုတ်ဟောပေါ့နော် Facebook တို့ပေါ်တော့ဘာလို့မှာတော့ကျွန်တော်တင်ပေးတယ်ပြဟုတ်ကျွန်တော်တို့ဟောပေါ့နော်ကျွန်တော်ဘတ်စကင်ဆိုတဲ့ဟာဒီသိအောင်လို့ပေါ့နော် Facebook ရေ YouTube ရေကျွန်တော်တင်ပေးတယ်ပါဟုတ်ကျွန်တော်တင်တာကလေဟိုလူမျိုးလူမျိုးနဲ့ဒီကုတ္တကကြီးဒီနေ့ဗီဒီယိုရိုက်မယ်ဆိုပြီးတော့လုပ်ထားတာမဟုတ်ရာကျွန်တော်တို့ဆိုရဲဘေးရက်ကွက်မှာဘယ်လေးဘယ်လိုပြီးရှင်းမှာပေါ့ဆိုပြတဲ့ဒီအချင်းလေးဆိုပြတဲ့နောက်ရက်ကွက်လည်းတခြားညမှာဒီချင်းတော့ဆိုပြတာပဲဒါပေမဲ့ကျွန်တော်ကအဲ့ထဲမှာရိုက်ထားတဲ့နောက်ဟိုဖုန်းလေးနဲ့ထောင်ပြီးရိုက်ထားတဲ့ထဲကကောင်းတဲ့ဟာလေးတွေကိုသူတို့တကယ်လို့မကြည့်ဖြစ်တဲ့လူပေါ့နော်အဲ့အားလေးကြီးလို့ရအောင်ပြန် share ပေးတဲ့ပုံစံပါပဲအဲ့လိုပေါ့ဟုတ်
ညပါလေကျွန်တော်ဆိုရရအဓိကတော့ဟိုကအရင်ခက်ကပေါ့နော်အရင်ခက်ကဆုခဲ့တဲ့ဟာတွေအများဆုံးဆိုတယ်ဒီခက်လည်းကျွန်တော်ဆိုတယ်အဲ့လိုမျိုးနည်းတယ်နည်းအဲ့တော့ဘာလို့80ရာခိုင်နှုန်းလောက်ကတော့ကျွန်တော်အရင်ခက်ကဟုတ်ဆိုတယ်ဘာလို့အခုခက်ကျတော့20ရာခိုင်နှုန်းလောက်ဆိုတယ်ပေါ့ဟာမီအဲ sorry ဟိုကိုမဆုဖြစ်တဲ့အချိန်ပေါ့နော်ကိုမဆုဖြစ်တဲ့အချိန်ကမှအဲကိုရောက်နေရကိုကပရိသတ်ကဒီတခြင်းလေးဆိုပြီးပါဆိုပြီးဒါတောင်းတာမျိုးရှိရတယ်အဲ့လိုကိုတော်မေးနေတဲ့အချိန်အဲ့လိုရက်နေရှိတာအဲ့ဒီလည်းငယ်ကိုယ်တိုင်လည်းဆိုနေရတော့အဟုတ်ရှိပါတယ်ကျွန်တော်တို့အဖွဲ့ထက်ကိုရှေ့ဟိုဆင်ရပိုင်းနေဆိုတဲ့လူရှိတယ်ကိုရိုးမျိုးဆွေတို့မော်ဒန်ယက်စတဒီတို့ပါတော့လေအဟုတ်ရှိတယ်ကျွန်တော်ကသူတို့တွေကိုကြည့်ပြီးတော့ပဲကျွန်တော်ကနေပြီးနောက်ထပ်အနာဂတ်မှာဘယ်လိုရှိလာအောင်လဲပေါ့နော်ဟုတ်သူတို့ပြန်တခြားဆိုနေအဖွဲ့ပြီးရှိတယ်နော်ရှိရဲ့ဟုတ်အဲ့ဒီလည်
ပြီးတော့လည်းဒါဂီတာကိုဆက်သွားမှဆိုတော့အဲဂီတာကိုတောက်ချောက်ဆက်သွားမှဆိုတဲ့အခါကျတော့ဒီဘတ်စကရင်ရောဘယ်လိုမျိုးဆက်ပြီးတော့ upgrade ပြင်သွားမလဲဘယ်လိုမျိုးဆက်သွားပြင်မလဲပေါ့နော်ဟုတ်ကဲ့ဟုတ်အော်ကျွန်တော်တို့ဟိုဘာလို့အဖွဲအတွက်ကတော့လိုအပ်တာတွေကဒီဆက်ပစ္စည်းတွေပေါ့အဲအင်စထရူမန့်တွေအဲ့ဒီဟာတွေတော့တဖြည်းဖြည်းနဲ့ကျွန်တော်တို့ update လုပ်ရတာပါလုပ်အောင်ပို့ပေါ့ဘာလို့အဓိကယူရချက်ကတော့ကျွန်တော်တို့အဖွဲရနေထွက်လိုက်တဲ့အတန်း sound quality ဘိုင်းပေါ့နော်အဲ့ဒီဘိုင်းကိုကျွန်တော်တို့ကအများကြီးကောင်းကောင်းစီချင်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဘယ်လိုပဲဖြစ်ဖြစ်ဒီနာမည်ကြီး artist တွေအဲဒီဘိုင်းတွေပေါ့နော်သူတို့တွေဟိုနာမည်ကြီးဝဆိုရလဲဟိုအရှင်နဲ့အဲ့လိုအခြေနံပါတ်1ကစခဲ့ကြရတာဟိုအဲ့လိုပေါ့နော်ဟိုဂီတာဘွားတွေကိုအဲ့လိုနံပါတ်1ကစပြီးတော့ကြိုးစားပြီးတော့ဖြစ်သွားကြတာဆိုတော့အခုလိုလေအခုချိန်မှာဟိုရတဲ့အင်အားနဲ့အဲကြိုးစားနေတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ဆိုတော့အဲအခုလိုလို့ဟိုဝါသနာပါတဲ့ဒီမျိုးသက်သက်ပေါ့နော်အဲလူငယ်တွေရောကိုအခုလိုအတွေ့အကြုံနဲ့ရှင်ပြီးတော့ဘယ်လိုမျိုးအဲကြိုးစားကြဖို့ပေါ့နော်ကိုကိုယ်တိုင်လည်းကြိုးစားနေတာဆိုတော့အခုကိုဟိုအကြံပေးချင်တာတွေပါရှိဘူးလေอ๋อลุกได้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 เฟยดาเฟยดาเฟยดาเฟยชาละชาน้อเปียนมะเล่นะน้อดูดีมั้ยล่ะตองจองดีล่ะครับตัวรู้ซะแล้วถ้าเออบะไรမျိုးชูซาแกชูซานี่เลยป่ะเนาะอ๋อนี่เลยเนเน่เปียวไปป่ะอ๋อรู้สึกดีเนี่ยชูซานี่เลยบ่าวเลยซะบะไรสึกได้จ่าได้เฉยนี่มาอ๋อเออดิตองลุกๆว่ะสุบิ๊ดแล้วบะไรผิดแก่ได้เฉยนี่จี้ดาบะไรอาร์ติงก็เสร็จแล้วพี่ชอบแดนเลยป่ะอ๋อโอเคอ๋อว่ะป่ะเต็มๆสิป่ะစိတ်တကြတဲ့အချိန်ကရှိရပေါ့ရှိတယ်ဒါပေမဲ့ကိုယ့်ကိုပြန်ပြီးတော့ပေါ့နော်ကိုအဓိကကိုဘာဖြစ်ချင်လဲဆိုပါဆိုတော့ကျွန်တော်ကအဓိကသွားတာပေါ့နော်အဲ့တော့ကိုမေးတာပေါ့ကိုမေးပြီးတော့ကိုဘာဖြစ်ချင်လဲအဲ့ဒီဟာပေါ့အဲ့ဒီကိုအိမ်မကိုပဲကျွန်တော်ကအခုဟိုလုံနေတာပေါ့ဖော်ဆောင်နေတာပေါ့ဗျာအဲ့တော့ဟိုဟာညီညီမတွေရှိခဲ့ဆိုရင်ပေါ့နော်အဲ့လိုမျိုးဟိုဘာလဲအဲ့လိုမျိုးဘတ်စကင်းနဲ့ပတ်သက်ပြီးတော့ဟိုဟာ experience တွေကျွန်တော်တို့အနေနဲ့ပြန်ပြီးတော့ share ပေးပါတယ်ကျွန်တော်တို့ဖုန်းနဲ့လမ်းမိရရှိတယ်။ဟုတ်ကဲ့။ဟုတ်ကဲ့ဟုတ်ဟုတ်။ဟုတ်ကဲ့ရှိတယ်တချို့လေဥပမာဟို
မဘာတွေဘာတွေမှာအဲ့လို emblem ဆိုတဲ့သူတွေဟုတ်လိုချင်တာအဓိကသူကပတ်စံလိုချင်တာမဟုတ်ဘူးသူတို့အဲ့လိုဆိုလိုက်ရရင်ဟုတ်တယ်ဟိုပျော်သွားတဲ့ fee အဲ့လိုအဲ့လိုလို fee ရတယ်အိတ်ခံစားချက်ကတကယ်ဟိုအဲ့လိုအခုတို့လိုဆိုနေတဲ့သူတွေကပိုတိတာပေါ့ဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်အဲ့ဒါကျွန်တော်ကျွန်တော်ကဘယ်လိုလဲဆိုတော့တခုနဲ့ကြားလို့ရှိရင်ဘလို့အတက်လို့တိရတိရအဲ့ကျောင်းကျောင်းလေးကနားထောင်နေတဲ့လူတွေရဲ့ဗောနော်သူတို့ရဲ့ feedback ကကျွန်တော်တို့က 100% အရေးကြီးတယ်အဲ့ဒါသူတို့ရဲ့အားပေးတွေဟာကိုရီယိုအဲ့လိုမျိုးနော်ဟိုထက်ဆိုခြင်းစိတ်တွေပေါ့နော်လူကအရင်အားကုန်ပြီးတော့ပြိုင်နေရဆိုရင်တော့အဲ့ဒါတွေကအားစိတ်ဖြစ်တယ်ပေါ့ဟုတ်ကဲ့ဆိုတော့ဒါမြန်မာဒါပါစင်ပါတော့ဟုတ်အလုပ်တစ်ဖက်ကလည်းအလုပ်လုပ်ရင်တစ်ဖက်ကလည်းဒါစနေနေ့ကနေရောက်ပြီဆိုရင်ဒါထွက်ကြတယ်အဲ့လိုဆိုရေဒီယိုဖွဲ့ကို Facebook မှာလည်းရေဒီယိုတိကျတယ်ရှိတယ်เนาะဟုတ်ကဲ့ပြီးတော့ TikTok လေးမှာလည်းတိကျတယ်လူရှိတယ်အဲ့လို TikTok မှာအကိုတို့တင်တာလားဘယ်သူလဲမသိဘူးဟုတ်တယ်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 ဟိုကအကိုတယောက်တင်တာလေသူအဲ့လိုမျိုးပေါ့လူမှုကွန်ရက်တီကနေပြီးတော့ပြင်ဟုတ်အားဟိုတိလာကြတဲ့လူတွေလည်းရှိတယ်သူတို့တွေအတွက်ကိုအကိုတို့ဒီကနေပြီးနောက်ဆုံးအပိတ်အမှတ်ရစကားလေးဆိုတော့ဆက်လိုက်ပြီးတော့ကြိုးစားသွားမယ်ဆိုတော့ဒါလေးပါလေးပြောကြမယ်။ကျွန်တော်တို့ဒီပေါ့နော်ကျွန်တော်တို့ဒီ radio အနေနဲ့ဟိုအများကြီးပေါ့နော်ရှေ့ဆက်လျှောက်ပြီးတော့ထက်ကြိုးစားအောင်လုပ်ပြီးတော့အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဒီ social media နေပြီးတော့ဟိုတပတ်လန်းနေပြီးကျွန်တော်တို့ video လေးတွေကို share ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ပေါ့။ဆက်လိုက်ပြီးအပူကြပါဘောဆက်လိုက်ပြီးအပူကြပါဘော။ဒီနေဆိုနေပါမယ်။ဒီဆိုရင်ကျွန်တော်ဒီရောင်းနေမှာရှိမယ်ရောင်းနေမှာဘူးပြန်မှာကြီးရမှာအဲ့အဲ့ညာတို့ကတင်နေနေဟောဘယ်လိုလဲဟိုဟာဟိုဟာမလိုက်ရင်ဟောမလိုက်ဟောမလိုက်ရင်ဟောခိုင်းနေတယ်ပြည်လာတယ်ပေါ့ကျွန်တော်ကဒီဘဝမြင်တက်တော့ပြီဗောဆုံးမနေရရိုက်လာတော့လို့ရတယ်ရိုက်ပဲပဲပဲတော့ဗောဒါဒီအိုင်လန်တော့ပြန်ရဲ့ဆိုရေနာကြီးဒီမှာရှင်းလာပြီတော့ကောင်းဘာဝက်ချပါလားဘာညာဝက်အပ်ပြီးတော့ဟုတ်ကဲ့ဟုတ်ကဲ့ဘာလို့ဟုတ်ကဲ့ပါကျော်လေးချက်ပဲတော့ပြတ်တော့တော့ပေါ်လာလိမ့်ပါတယ်ကျွန်တော်ဆိုလဲခဏရောက်တော့ပါအဲငါ့ပေါ်လည်းပေါင်းရတော့ဟာဒီဘယ်ရောက်နေအောင်ပြောရအောင်ဟာအဲ့တော့စားချောစားအဲ့တော့စင်ကြီးပါလားဟုတ်လားเออเยอะๆเยอะพอแล้วแต่ย้อนขนาดนี้เลยโอ้โหไม่ได้ขึ้นมาตามขึ้นมาจะตัดออกเลยล่ะThank you.
不准呀。你刚刚喝的。放你一下了。OK， 我来记录的，来是可以，可以。ဒီမှာကိုမဟုတ်အရင်ဆိုဦးတယ်ကျွန်တော်အရင်ဆိုဦးတယ်ဝါလောက်ရှိပါတယ်ဒါဆိုရင်၃ကြိမ်မြောက်ပါနော်၃ကြိမ်ဟုတ်ကဲ့ဟုတ်ကဲ့ရင်းနေတယ်ဟုတ်တယ်ကွာဟုတ်တယ်ကိုဒီနေ့ပထမဆုံးဟုတ်တယ်ဟုတ်တယ်ဒါပြန်ပြန်ဒါဟိုညမှာရောက်ဩတော့ဒီနေ့ကနေထိုင်နေကူကမိုးရရီစရီဆိုတော့အဲ့လိုဟာဒီလိုလည်းတကယ်ကြည့်ရတယ်ဟုတ်တယ်ဟိုရင်းကွာတဲ့အချိန်မျိုးကျော်ရတယ်ပြည့်တယ်မိုးကစုံနေတဲ့အချိန်မိုးရရီတော့ဒါမှမတော့မကြုံသေးဘူးခင်ဗျတကယ်လို့ကြုံလိုက်တော့ဘုန်းသိန်းပြေးတော့ဒါကြီThank you.
到底谢奶奶要呢 ？Sorry sir。那老子要呢？谢奶奶要。你是干啥子的？
Apa dia? Si. ကျော်တာပေါ့မိုးကလည်းမကျော်ဘူးကြီးကလည်းလာတယ်ကျော်တာပေါ့ကျော်တာတော့မိုးတိုက်တယ်အဲ့တော့ကျော်ပါအချင်းတွေအဲ့ဒီလူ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 
တခြားအဲဒီအဲ့လိုဒီတော့နားထောင်နေတဲ့သူတွေအတွက်ဒီကနေပဲတခုခုအဲအမှတ်ရစကားလေးပေါ့နော်နောက်ဆုံးပါတယ်โอเคပြာကျွန်တော်တို့တော့ဘောလမ်းဘေးဘတ်စကင်ပေါ့เนาะကျွန်တော်ဒီ street လေးမှာဆိုတဲ့ဘတ်စကင် TY လေးတွေကိုအကုန်လုံးပေါ့เนาะအားပေးကြပါလို့ကျွန်တော်ဟုတ်ကဲ့လို့ပြောချင်ပါတယ်အားပေးကြပါလို့ပြောချင်ပါတယ်ဒီ platform ပေါ့ဒီရင်ကျင်းမှုလေးကိုဆက်ပြီးတော့တစ်ဖွဲ့ပြီးတစ်ဖွဲ့ရှိစေချင်တယ်ဒီအနေနဲ့ကတော့ဒါဆက်သွားမှာပေါ့ဟုတ်ကဲ့ပြာကျွန်တော်အနေနဲ့ဆက်သွားမှာเนาะဟုတ်ကဲ့ကျေးဇူးတင်ပါဟုတ်ကဲ့ဟုတ်ကျွန်တော်ကလည်းဒီအခုလိုပြောမှာเนาะကျွန်တော်ဒီဟာ MC ကိုလည်းကျေးဇူးအများကြီးတင်ပါတယ်လာပြီးပြည့်တဲ့